ပြီးလို့ရှိရင်ဒါဒီစာလေးကိုလည်း array ပြန်ပွားမယ်ဆိုတော့ AR enter select object right click တစ်ချက်ချပြီး center line center point polar နဲ့ဆိုတော့ polar အရင်ရွေးပြီးလို့ရှိရင် center point ပြီးလို့ရှိရင် itemက I enter ပြီးမှ item 24ခုဆိုတော့24ပြီးသွားတယ်နော်ဒီလိုမျိုး array ပွားပြီးတော့ group ဖြစ်နေတာပေါ့နော်အဲ့ဒါဟာလေးကို explode ခွဲပြီးမှဒီစာလေးတစ်ခုစီပြန်ပြင်မယ်ပေါ့နော် explode ခွဲဖို့အတွက်ဆိုလို့ရှိရင်ဒီ command က x enter ပြီးလို့ရှိရင်ခွဲမယ်ဒီစာလေးတွေကို select တစ်ချက်ပေးပြီး right click နှိပ်လိုက်ရှင်တစ်ခုစီဖြစ်သွားပြီစာလေးကပြီးလို့ရှိရင် hit to ပစ္စည်းရောပြီးလို့ရှိရင် RMN ပစ္စည်းရောတစ်ခုစီပြင်ပါပါနော်ဒီဗီဒီယိုလေးမှာတော့နည်းနည်းကြာသွားမှာဆိုလို့စာလေးတွေတစ်ခုစီမရေးပြတော့ဘူးเนาะဒီဘက်ရေးပြီးသားတွေကပဲ copy လုပ်လိုက်တော့မယ်copy လုပ်ဖို့အတွက်သူရဲ့ command က co enter ပြီးလို့ရှိရင် copy လုပ်မဲ့စာလေးတွေကိုရွေးပေးလိုက်မယ်ပေါ့เนาะဒီ RMN ကနေစာပြီးရွေးလိုက်မယ်right click တစ်ချက်ချလိုက်ရင် base white တောင်းတယ် base white ကိုတနေရာဒီနားလေးမှာပေးလိုက်ပြီးတော့မှဒီဘက်ထဲကို base ချလိုက်မယ် escape နဲ့ပြန်ထွက်လိုက်မယ်ဆိုရင်ရသွားပြီနော်ပြီးတော့ရင်ဒီနားမှာဒီလိုမျိုး hash လေးတွေချဲ့မှာပေါ့နော် hash ချဲ့ဖို့အတွက် hash ရဲ့ command က ha ရိုက်တယ်ရတယ် h enterဒီကနေပဲတခါလေဟိုဖြစ်လိုက်လို့ရတယ်ဒီ ribbon ကနေပဲမသုံးပြတော့ပဲねဒီကနေပဲ command ကနေပဲသွားပြလိုက်တော့မယ်ဒီနားမှာ setting ကိုရင်ဝင်လိုက်မှာပေါ့နော် t enter အဲ့မှာဆိုလို့ရှိရင်ဒီ hash ကဒါ u pattern လေးတွေနဲ့ hash ချဲ့မယ်ဆိုရင်ဒီကနေသွားမှာပေါ့နော်ဒီကနေပြီးတော့မှအဲ့လိုအခုကကြောက်ဒီဟာ gradient လေးနဲ့ချဲ့ချင်တော့အရောင်ပြေးလေးချဲ့ချင်တယ်ဆိုရင် gradient လေးရွေးပြီးတော့မှချဲ့လို့လည်းရတယ်ဆိုရင်ဒီ white လေးဒီပုံစံမျိုးလေးယူလိုက်မယ် color လေးကသူကဒီအပြင် color ကိုနည်းနည်းရင်းရင်းလေးပေးလိုက်ပါတော့ညိုလေးပေးလိုက်မယ်ဒီ color ကိုကျအဝါရောင်လေးထည့်လိုက်မယ်ဒီလိုရွှေရောင်ပုံစံမျိုးလေးနော်ဒီကောင်လေးယူပြီးတော့မှ90 degree လောက်လှည့်ကြည့်လိုက်hash ချဲ့လိုက်လို့ရှင်ဒီ text အောက်မှာသူ boundary နဲ့ကွက်ပြီးတော့ပျောက်သွားပါတော့အဲ့ဒီဟာလေးကိုဘယ်လိုပြန်ပြင်မလဲဆိုရင်ဒီ hash လေးကို select လုပ်ပြီးတော့မှဒီ right click တစ်ချက်ထောက်ပြီးတော့မှဒီနားမှာ hash edit ဆိုတာလေးရှိအဲ့ဒါလေးကိုတစ်ချက် click ပြီးတော့မှဒီနားက remove boundary ဆိုတဲ့ဟာလေးကိုသူက boundary ဖြုတ်ပေးရမှာပေါ့နော်အဲ့တော့ဒီဖြုတ်ချင်တဲ့ boundary ကဒီဟာလေးဆိုတော့ဒီမှာသူကလည်းပြောတယ် select object တဲ့ဖြုတ်ချင်တဲ့ဒီ boundary လေးကိုတစ်ချက် click ပေးလိုက်ပြီးလို့ရှိရင် enter အဲ့ဆိုရင်ရပါပြီပေါ့နော်ဒီလို fade ဖြစ်သွားပြီးတော့ရှင်ဒီ hash လေးကိုလည်း array ပွားလိုက်မယ် ar enter select object ပြီးရင် right click တစ်ချက်ချပြီးတော့မှ polar နဲ့ပဲဆို enter set ခေါက်သွားမယ်ပြီးလို့ရှင် base point center point ပေးလိုက်မယ်တစ်ချက်ဒီမှာပေးပြီးရင် item ရွေးပြီးတော့24ခုတစ်ခါလေ array ပွားလိုက်မယ်ဆိုရတော့ပါ hash ချဲ့ပြီးသွားပြီဆိုလို့ရှိရင်ပုံလေးထည့်မှာပေါ့နော်ဓာတ်ပုံလေးထည့်ဖို့အတွက်ဆိုရင်ဒီအပေါ်က menu bar ရဲ့ insert ထဲမှာဒီ raster image reference ဆိုတဲ့ဟာလေးကို click လုပ်ပြီးတော့မှကိုထည့်ချင်တဲ့ပုံလေးကိုရွေးပြီးတော့မှဖွင့်လိုက်ရမှာပေါ့နော်ဒီမှာဘာမှမဖြစ်တော့ okay ပဲတန်းနေလိုက်ပြီးတော့မှဒီအပြည့်မှာပဲဒါကတော့ photo size လေးကိုချိန်ပြီးတော့မှလောက်ဆိုရင် check လေးလိုက်မှာပေါ့နော်ပုံလေးရပြီဆိုရင်ဒီပုံလေးကိုဒီထဲကိုရွှေ့မှာပေါ့နော်အဲဆိုရင် move နဲ့ဆိုရင် enter select object လုပ်မယ် right click တစ်ချက်ချမယ်ပြီးလို့ရှိရင်တော့ base white ဆိုရင်ဒီ center ပဲကင်လိုက်မှာပေါ့နော်ဒီမျိုး center တကယ်လို့ center မမိဘူးဆိုရင်နောက်ထပ်ပါသုံးလို့ရတယ်ဆိုတော့ဒီ keyboard က shift နဲ့ mouse ရဲ့ right click နဲ့ပေါ့နော်တွဲနှိပ်ပြီးတော့မှနှိပ်လိုက်လို့ရှိရင်ဒီတတိယမြောက်မှာ mid between 2 points ဆိုတာရှိရဲအဲ့ဒါလေးနဲ့ဒီမှာ mid between ဒီ point နဲ့ဒီ point နဲ့ကြားဆိုရင် center မှာပဲကင်ပြီးတော့ပါเนาะအဲ့လိုလေးကင်ပြီးတော့မှဒီ center မှာထည့်လိုက်မယ်
ပုံလေးကနည်းနည်းလေးကြီးနေရဆိုပြန်သေးချင်တယ်ဆိုဒီ scale factor အနေနဲ့ပဲပြန် short ကြည့်မှာပေါ့နော်ဒီ scale factor နဲ့ short လို့ဆိုရင် scale ရဲ့ command shortcut က sc enter select object ဆိုဒီပုံလေးကိုသေးချင်ဆိုပုံလေးကိုရွေးပြီး right click ပြီးလို့ရှိရင် piece by က center မှာပဲခြင်လိုက်မယ်ကိုလိုချင်တဲ့လောက် auto short ပေါ့နော်ဒီလောက်ဆိုရပါတယ်ပုံလေးဒီအမဲလေးတွေကိုဒီအနောက်ကသူ background color ပေါ့နော်အဲ့လိုအမဲဖြစ်နေတဲ့ဟာကိုဖျောက်ချင်တယ်ဆိုရင်ဒီပုံလေးကို select လုပ်ပြီးတော့မှဒီ properties ထဲကဒီမှာဆိုလို့ရှိရင်မြင်ရလားမသိဒီကောင်လေးနည်းနည်းချဲလိုက်မယ်ဒီမှာ background transparency ဆိုတဲ့ဟာသူက no ဖြစ်နေအဲ့ဒီဟာလေးကို yes လုပ်ပြင်လိုက်ရင်ဒီမှာနောက်က background color ပြောက်သွားတယ်ဒီပေါ် ribbon ပါတဲ့ဒီ background transparency နဲ့လည်းတူပဲအဲ့ရနေသွားလဲရသွားပြီဆိုလို့ရှိရင်ဒီတစ်ခါတည်းကြာလို့ရှိရင်ဒီ ribbon ဘာမှပဲပြလိုက်မယ်နော်ဒီ insert ထဲကနေပြီးတော့မှ high frame ဒီမှာတော့ high frame ဖြစ်နေပါတော့ high frame မဖြစ်ဘဲနဲ့တစ်ခါတည်းကြာရင်တော့ display and block frame ပေါ့နော် frame ကအဲ့လိုမျိုးဖြစ်နေတတ်တယ်ဖြစ်လို့ရှိရင်ဘယ်လိုဖြစ်လဲဆိုတော့ဒီလိုမျိုးဥမာဒီဟာကို print ထုတ်ကြည့်ပဲပေါ့နော်ဆိုတော့ control B နဲ့ကြည့်ပြီးတော့မှဒီဟာလေးကို window နဲ့ပဲကောက်ပြီးတော့မှဒီဒါ model ထဲမှာပဲ print ထုတ်မယ်ဆိုတော့ window နဲ့ပြန်ပြောပြမယ်เนาะဒါလေးကဒါအခုကဒီလိုမျိုးလေးရင်လုပ်ပြလိုက်မယ်ဒီဟာလေး window ကောက်ပြီး print ထုတ်ကြည့်လိုက်မယ် review ရင်ကြည့်လိုက်မယ်ဆိုလို့ရှိရင်သူကဒီဓာတ်ပုံမှာဒါဘောင်လေးကအဲ့လိုဘောင်ပေါ်နေအဲ့ဘောင်လေးကိုပျောက်ချင်တယ်ဆိုလို့ရှိရင်ကြတော့စောကဒီ insert ထဲကနေမှာဒီမှာ high frame ဆိုတဲ့ဟာလေးကိုသုံးပေးရမှာအဲ့လိုမျိုးhigh frame မသုံးမဲနောက်တစ်ခုကကြတော့ဒီအောက်ဆုံးဟာလေးကကြတော့သူက display တော့ဖြစ်တယ်ဒါပေမဲ့ print ထုတ်တဲ့အချိန်ကျရင်တော့ဒီဘောင်ကြီးမပါဘူးပေါ့နော်ဒီလိုမျိုးကျရင်တော့ဒီဘောင်လေးကမြင်ရတယ်လောက်ကြည့်ရင်ကြတော့ preview တစ်ချက်ကြည့်လိုက်မယ်ဆိုရင်ဒီမှာဘောင်မတွေ့ရတော့သူကအဲ့လိုမျိုးသုံးလို့ရပါဘောနော်အဲ့လို ribbon ကနေမသွားဘဲနဲ့ command ကနေပဲဒီ frame လေးကိုဖျောက်ချင်တယ်ဆိုရင်သူရဲ့ command က frame frame ပေါ့နော်အဲ့ frame enter ဆိုပြီးတော့မှဒီမှာ value ကို0ပေးလိုက်ရမှာ0 enter ဆိုလို့ရှိရင် frame လေးပျောက်သွားပြီပေါ့နော်ဒီ model မှာပဲပေါ့နော် print တစ်ခါလေးထုတ်ချင်တယ်ဘယ်လိုထုတ်ရမလဲဆိုလေအောင်မချိန်ပဲနဲ့ model မှာပဲ print တစ်ခါလေးထုတ်ချင်တယ်ဆိုလို့ရှိရင်ဘယ်လိုထုတ်ရမလဲဆိုတော့ဒီကနေပြီးတော့မှ control P နော် control P နှိပ်ပြီးရင်ဒီနားမှာဒီ printer ရွေးပေးရမှာပေါ့နော်ကိုထုံးမဲ့ printer ကိုရွေးဒါမှမဟုတ်ရင် PDF ပဲလို့ပြောင်းချင်တယ်ဆိုရင် DWG2 PDF ဆိုပြီးရွေးပေါ့နော်ပြီးလို့ရှိရင်ဒီမှာ paper size တွေပါရွေးပြီးလို့ရတယ်နော်ဒီ E4 ပဲရွေးထားလိုက်မယ်ပြီးရင်ဒီမှာသူက model ထဲမှာပဲထုတ်ချင်တယ်ဆိုတော့ဒီနေရာရှိတဲ့ထဲမှာအောက်ဆုံးဒီ window နဲ့ထုတ်အောင်ပါပြီးလို့ရှိရင်ဒီ window ဆိုရနေပြီးတော့မှနှိပ်ပြီးတော့မှဒီမှာကိုထုံးမဲ့ပုံလေးကိုရွေးပေးပြီးတော့မှဒီမှာ preview ကြည့်လိုက်မှာပေါ့နော်အဲ့ဆိုရင်တော့ရသွားပြီပေါ့နော်ပြီးတော့ဒီမှာတစ်ချက်ပြောဖို့ကြံခဲ့ရလေးကဒီပုံလေးကိုသူဒီကို photo ကတော့အပြင်မှာတစ်ခါလေးပြင်ခဲ့ရပါတော့အပြင်မှာမပြင်မဲနဲ့ဒီမှာပဲပြင်ချင်တယ်ဆိုလို့ရှိရင်လည်း photo လေး double click လုပ်ပြီးတော့မှသူဒီမှာအလင်းအမှောင်နေအဲ့ကိုနည်းနည်းပြင်ချိန်လို့ရသေးရပါတော့အားလုံးပဲအဆင်ပြေမယ်လို့မျှော်လင့်ပါတယ် AutoCAD နဲ့ပတ်သက်ပြီးတခြားသိချင်တာလေးရှိရဆိုလို့ရှိရင်လည်း comment မှာရေးသွားလို့ရပါတယ်အားလုံးပဲတာယာပျော်ရွှင်တဲ့နေ့လေးတစ်နေ့ဖြစ်ပါစေ။